Hello မင်္ဂလာပါရှင်ကျမမကြည့်ဖြစ်ပါတယ်အခုကဘယ်လိုဖြစ်လဲဆိုတော့မကြည့်ကိုတွေ့လို့ရှိရင်ပေါ့နော်အဲ့ဒါမကြည့်အစ်စ်လားအတူလားအဲ့လိုမျိုးတွေမေးတယ်ပေါ့နော်ကျမ TikTok သုံးတာဒီနေ့ဆိုလို့ရှိရင်3ရက်ရှိပါပြီကျမ TikTok အစ်စ်လားအတူလားသိချင်လို့ရှိရင်ကျမက TikTok ကနေပြီးတော့ဘယ်ပတ်စံတပြားမှာချီပေးမယ်เนาะငွေချေးလုပ်ငန်းလုပ်တဲ့အဲ့ဒါတွေကိုမရေးထားပါဘူးအဲ့ဒါကအစ်စ်ဖြစ်ပါတယ်เนาะကျမကလည်းငွေချေးလုပ်ငန်းလုပ်တဲ့လူမဟုတ်ပါဘူးเนาะစီးပွားရေးလုပ်ငန်းလုပ်တာမှန်တယ်အခုလက်ရှိကျမရေကူးညီးပြလုပ်တယ်ပေါ့เนาะရေကူးတင်ပေးတဲ့အလုပ်လုပ်ပါတယ်သို့တော့ကျမကဒီမြန်မာနိုင်ငံမှာရှိတဲ့အမျိုးသမီးတွေကိုအလုပ်လုပ်လာအောင်ကျမကလုပ်ဘယ်လိုခေါ်မလဲသူ encourage လုပ်ပေးတယ်ပေါ့နော်အလုပ်မလုပ်ဖြစ်ဘူးအိမ်အောင်နေကြပြီးကလေးတွေမွေးပြီးလို့ရှိရင်အလုပ်မလုပ်တော့ဘူးအဲ့လိုမျိုးမျိုးသမီးတွေကိုကျမကအလုပ်လုပ်လာအောင်အဓိကတိုက်တွန်းတယ်ပေါ့နော်ပြီးတဲ့အခါမှာဆိုလို့ရှိရင်ကျမကဒီအလုပ်လုပ်နေတဲ့လူတွေကိုလည်းเนาะအလုပ်လုပ်ရင်းနဲ့အလုပ်လုပ်ချင်စိတ်မရှိတော့ဘူးအဲ့လိုမျိုးဖြစ်လာလို့ရှိရင်အဲ့လိုမဖြစ်အောင်လို့ကျမကဟိုဘယ်လိုခေါ်မလဲကျမလာစဉ်လာတိုင်းဒီ woman to woman ပြန်ပွဲဆိုတာကိုပြုလုပ်ပေးပြီးတော့ဒီစုကြည်ဆက်သိမ်းပေးတယ်ပေါ့နော်ဘာပဲဖြစ်ဖြစ်ဒီစုကြည်ပေးတဲ့အကြောင်းအရာကတော့သူတို့အလုပ်တွေဆက်လုပ်ဖြစ်အောင်အဓိကပေါ့နော်ပြီးတဲ့အခါမှာဆိုလို့ရှိရင်အလုပ်စုကြည်တွေပေးတယ်နောက်ပြန်ပွဲလာဝင်ကြတယ်ပေါ့နော်အဲ့မှာဒီညီမတွေကိုသိလာတယ်ပေါ့သူတို့ကိုကျမပြန်ပွဲပထမတော့ပြန်ပွဲပြန်တာ6ကြိမ်ထိပြန်ခိုင်းတယ်ပေါ့ပြီးတဲ့အခါမှာအခုဆိုကျမ9ကြိမ်လို့တိုးထားတယ်9ကြိမ်ဆိုတာကတော့ချားမဟုတ်ဘူးကျမက9ကနန်းကိုကြိုက်လို့လေနော် lucky 7ကိုကြိုက်လို့ပါဆိုတော့ကျမအခုအဲ့ဒီအဲ့လိုပြန်ပွဲကိုလုပ်ပေးတဲ့အခါမှာလူတယောက်သူ့ရဲ့အကြောင်းကိုကဖတ်တဲ့အခါမှာပေါ့နော်ခဏခဏဖတ်ဖြစ်တယ်နောက်ပြီးတော့သူကလည်း group ထဲမှာအမြဲရှိတယ်ဆိုလို့ရှိရင်တော့ကျမကသူ့ကိုသိသွားတာပေါ့သိသွားတဲ့အခါမှာဆိုလို့ရှိရင်ကျမဒီသူကလုပ်ငန်းမှာလိုအပ်တယ်ဆိုလို့ရှိရင်ကျမသူ့ကိုအတိုးမဲ့ချီးငွေချီးပေးတယ်ပေါ့နော်အဲ့ဒါကိုနော်ဒီလူလိန်တွေပေါ့နော်လူလိန်တွေကသူတို့ကဟွာဖြစ်နေပါလေသူတို့ကကျမရဲ့နာမည်เนาะကျမရဲ့ဓာတ်ပုံတွေเนาะဗီဒီယိုတွေကို Facebook ကနေယူပြီးတော့ဒီ TikTok မှာလာလိမ့်နေကြတယ်။ဘာဖြစ်လို့လဲဆိုတော့ကျမ TikTok မသုံးလေเนาะအဲ့ခါကျတော့လာလိမ့်နေကြတယ်။အဲ့ဒါကြောင့်ကျမကအခု TikTok ကိုစသုံးနေပါတယ်။ TikTok သုံးတာ3ရက်ရှိပြီပေါ့เนาะဆိုတော့အခု TikTok ဖွင့်ပြီးတာနဲ့သူက like တပိုင်းလွှင့်လို့မရအခုက like လွှင့်လို့ရသွားပြီပေါ့နော်ဆိုတော့ကျမကအဓိကပြောချင်တာကတချို့တွေကနော်အဲ့လိုမမရဲ့ဒုက္ခတွေရောက်နေတယ်ပတ်စံချီပါအဲ့လိုမျိုးတွေလာပြောတယ်ပေါ့နော်ကျမကလူတွေကိုမတနာတတ်ဘူးရှင်နော်ဒါကျမတခါလေးပွင့်လင်းပြောတယ်ကျမမတနာတတ်ဘူးကျမကိုလာတနာတာလဲကျမမကြိုက်ဘူးနော်တချို့ကပြောတယ်လေလူတွေရတဲ့သူများတနာတာမခံရဘူးပေါ့နော်အထီးကျန်လို့ရှိရင်အဲ့လိုပေါ့ဟိုသူများကိုမချစ်တတ်ဘူးသူများမတနာတတ်ဘူးအဲ့လိုမဟုတ်ဘူးကျမကဟိုးအရင်ကတည်းကလူတယောက်ကကိုယ့်ကိုတနာတယ်ဆိုတဲ့အဲ့လိုမျိုးအကြည့်နဲ့ကြည်တာကိုတော့ကျမမကြိုက်ဘူးကျမစိတ်ထဲမှာဘာဖြစ်လို့လဲငါဘာဖြစ်နေလို့လဲအဲ့လိုမျိုးလေနော်နောက်ဆုံးကွာကျမနေမကောင်းလို့ဘေးကနေပြီးတော့လေဆံမြုပ်လေးပြုတ်ပြရမလားအဲ့လိုလေလာမင်းနေတာတော့ကျမမကြိုက်ဘူးကျမလိုရင်ကျမပြောတယ်လေနော်ကျမလိုတဲ့ဟာလို့ကျမပြောတယ်အဲ့ကြောင့်ဘေးကနေပြီးတော့အဲ့လိုခါရပြီးတော့ပေါ့နော်အဲ့လိုဟိုဥပမာပြမယ်ကျမအိမ်မှာအကူလုတ်တဲ့ညီမတွေဆိုကျမအကြောင်းကိုသိတယ်ဆိုတော့သူတို့ကအဲ့လိုမျိုးတွေမပြောဘူးတချို့ကကြတော့အသက်ဝင်လာလို့ရှိရင်သိရမလားတချို့ကအဲ့လိုဖားတာပေါ့နော်ဒါပွင့်လင်းလင်းမြန်မာစကားနဲ့ပြောရင်ဖားတာကိုကြိုက်တယ်ကျမကအဲ့လိုကျမကိုလာဖားနေပြီဆိုရင်လည်းကျမလုံးဝမကြိုက်ဘူးအဲ့လိုသိတာနဲ့ကိုကျမစိတ်ထဲမှာနည်းနည်းဟိုသဘောမကျဘူးပေါ့နော်ပြီးတဲ့အခါမှာခုနလိုမျိုးဟိုကိုလာပြီးတနာနေတာပေါ့နော်အဲ့လိုतू ကတနာစရာဆိုတာမျိုးကျမလုံးဝလည်းမခံဘူးနော်အဲ့ဒါကြောင့်ကိုယ်တိုင်လည်းအဲ့လိုစိတ်ရှိတဲ့အတွက်ကျမလည်းဟိုအလကားနေရင်းနဲ့ပေါ့တနာအောင်လာပြောနေတဲ့လူမျိုးတွေကိုလည်းကျမသိပြီးတော့ကျမစိတ်ထဲမှာကျမစိတ်နဲ့မကိုက်ဘူးဒါကျမပွင့်လင်းလင်းပြောပြကျမအခုလုံနေတဲ့ဟာတွေအကုန်လုံးကတနာလို့လုပ်တဲ့ဟာတခုမှမရှိဘူးเนาะဒါတနာလို့မဟုတ်ဘူးเนาะဒါလူတယောက်စီးပွားရေးလုပ်တစ်ခုလုပ်တယ်ဒီစီးပွားရေးလုပ်ငန်းလေးမှာဒီစုကြည်လေးရသွားတယ်ဆိုတော့ဒါသူ့ရဲ့ဟိုလုပ်ငန်းလေးရဲ့အသိခါလည်းဟိုပို
သူ့ရဲ့လုပ်ငန်းမှန်ကန်လို့လည်းပေးရတယ်ပါတယ်ပေါ့နော်ပြီးတဲ့အခါမှာသူ့ရဲ့စ조사အားထုတ်မှုကျမအဲ့လိုဘက်စုံတောက်စုံအနေကြည့်ပြီးတော့ပေးတာကျမပေးတဲ့စုချင်း9သိန်း10သိန်းကဘာမှမဟုတ်ဘူးသို့ပေမဲ့ဒီ9သိန်း10သိန်းစုကြီးကိုကျမကရော့အင်ဆိုပြီးကန်ဆယ်မဲလိုမျိုးထုတ်ပေးလိုက်တာမဟုတ်ဘူးဒါသူတို့မှာဒီစုကြီးငွေကိုထိုက်တန်တဲ့အရည်ချင်းရှိလို့เนาะရသင့်ရထိုက်တယ်အရည်ချင်းရှိလို့ကျမရဲ့ပြန်ပွဲမှာလာပြိုင်တဲ့အတွက်ကျမကဒီစုကြီးကိုထုတ်ပေးတာဆိုတော့ဒါကိုအဓိကပြောချင်ပါတယ်เนาะနောက်တစ်ခုကကျမကိုလာပြီးတော့တနာမလားဆိုပြီးတော့ပေါ့เนาะအဲ့လိုမျိုးစာတွေပို့တယ်เนาะကျမစီးပွားရေးလုံးမှာပါပတ်စံလေးထုတ်ချီပါအောင်အဲ့လိုမျိုးတွေကိုဒီလိုမျိုးဂျင်းနေလားမထည့်နဲ့ပေါ့เนาะကျမစီးပွားရေးလောကမှာ16နှစ်ရှိပြီเนาะစီးပွားရေးဆိုတာတော့မှဒီလိုမျိုးရိုးရိုးစီးပွားရေးမဟုတ်ဘူးကျမနိုင်ငံတကာနဲ့လုပ်နေတဲ့စီးပွားရေးတွေကိုကျမလုပ်တာဆိုတော့အဲ့လိုမျိုးတွေပြောလို့ရှိရင်တချို့တွေကကြွားနေတာလားဘာလားပေါ့เนาะဟုတ်ကြွားတာမဟုတ်ဘူးဒါတကယ်လုပ်တာမလို့လုပ်တာလို့ပြောတာဆိုတဲ့အတွက်လူတယောက်ကိုလည်းစီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာဆိုရင်ပါဇက်ဟားလိုက်တာနဲ့ဥပနခွေဆိုတာကျမတန်းသိတယ်ဆိုတဲ့အတွက်ကျမပြောချင်တာကပတ်စံချီးတယ်နော်ပတ်စံချီးတယ်ဆိုတဲ့လုပ်ငန်းကိုပတ်စံချီးတယ်ဆိုတဲ့အကြောင်းအရာမှာငွေရှင်ဆိုတာရှိရယ်နော်ငွေထုတ်ပေးတဲ့လူရှိတယ်အဲ့ငွေထုတ်ပေးတဲ့လူကပတ်စံပေးတာမဟုတ်ဘူးပတ်စံပေးတယ်ဆိုတာရှင်းတယ်နော်ကျမစုကြည်ပေးတယ်ပေးလိုက်ပြီးွားချီးတယ်ဆိုတာဒီ तू ပြန်ရဖို့နော် तू ပြန်ရဖို့အတွက် तू ပေးတာ तू ခဏပေးထားတာချီးထားတာပတ်စံချီးတယ်ဆိုတဲ့လူတွေမှာသူတို့ပြန်ယူတာတွေရှိတယ်နော်နံပါတ်1เนาะအကုန်လုံးသိတယ်เนาะ20ဒိုးเนาะနေပြန်ဒိုးအဲ့လိုမျိုးတွေနဲ့သူတို့ပြန်ယူတယ်နံပါတ်2ကအပေါင်ပစ္စည်းယူပြီးတော့သူတို့ကပြန်ယူထားတယ်เนาะငါပတ်စံမပေးရင်ငါအပေါင်ပစ္စည်းကိုရောင်းမယ်အဲ့လိုမျိုးနဲ့ပြန်ယူထားတယ်เนาะနံပါတ်3ကကြတော့သူကအဲ့လိုဘယ်လိုခေါ်မလဲမိတ်ဆွေတငယ်ချင်းဆွေမျိုးเนาะအဲ့ဒါတွေကကြတော့ဂုံတိတ်ခါနဲ့သူကအပေါင်ထားပြီးတော့ချီးပေးတာဒါပဲเนาะဘာလို့ဆိုသူတို့ကပြန်ယူဖို့လေပေးတာမဟုတ်ဘူးเนาะရှင်းရှင်းလေးပဲသူကပြန်ယူมาဖြစ်တဲ့အတွက်သူပြန်ယူမဲ့အကြောင်းအရာကိုသူတို့ကလုပ်ပြီးတော့ချီးပေးတာเนาะကျမကအတိုးမဲ့ပတ်စံချီးတယ်လို့ပြောတယ်เนาะအတိုးမဲ့ချီးတယ်เนาะအပေါင်လဲပေးစရာမလိုဘူးပြီးတော့ပြန်ဆက်တော့လဲအရေးကြနဲ့ပြန်ဆက်တယ်အဲ့ဒါမျိုးအလူအရက်လာပြီးတော့တင်ကြတယ်အလူအရက်လိုချင်ကြတယ်ကျမပြောမယ်ကျမကချီးနေတာလေပေးတာမဟုတ်ဘူးအဲ့ဒီအတွက်ကျမကလည်းကျမဘက်ကနေပြန်ရနိုင်တဲ့ဟာကိုကျမကြည့်မှာပဲမဟုတ်ဘူးလားသူကိုပဲလေနော်လူလိန်တွေပြောသလိုမျိုးနော်အတိုးမဲ့ချီးနေတာနော်ရမယူမယ်တန်းစီကြနော်လူနေအဲ့ဒါကြီးကလိန်နေတာလေလူလိန်မို့လို့သူဒီစကားပြောတာပေါ့နော်ကျမကပတ်စံချီးပေးတယ်အတိုးမဲ့အပေါင်မပေးရဘူးသူ့ပေမဲ့ဒီပတ်စံကိုကျမပြန်ယူမှာဘာကိုကြည့်ပြီးကျမပြန်ရမယ်လို့သိတာလေသူ့ရဲ့လုပ်ငန်းเนาะသူ့ရဲ့လုပ်ငန်းကိုကျမကိုအခုA4 15မျက်နှာလောက်လာမပို့နဲ့ကျမထားရမလို့ချင်းကျမအချိန်နဲ့ပဲကြည်တာเนาะလူတယောက်ရဲ့လုပ်ငန်းသူငါ့ကိုပြန်ပေးနိုင်လားမပေးနိုင်လားဆိုတာကိုကျမဒီလုပ်ငန်းလုပ်နေတဲ့အချိန်ကိုပဲကျမကြည်တာเนาะကျမပတ်စံထုတ်ချီးတဲ့လူတွေအကုန်လုံးကကျမသိတာအနည်းဆုံး2နဲ့ချီနေတဲ့လူတွေကြီးပဲမိနစ်တနေ့မှသိတာမဟုတ်6လသိတဲ့လူကိုလည်းကျမမချီဘူးเนาะ3လသိတဲ့လူကိုလည်းကျမမချီဘူးဒါကျမကတော့ပွင့်ပွင့်လင်းလင်းပြောတယ်သို့ပေမဲ့ကျမ Facebook မှာဒါမျိုးတွေကျမ3လ6လအဲ့ဒါတွေမချီးပါဘူးဘလို့ကိုချီးပါမယ်အဲ့လိုမျိုးတွေလည်းကျမမရေးထားဘူးဘာဖြစ်လို့လဲဆိုရင်ဒီစီကန်းချက်တွေကိုသိတဲ့လူတွေကကြတော့ဒါသူတို့ကသိပြီးသားလေเนาะဒါမျိုးတွေပြောနေစရာကိုမလိုဘူးဆိုတော့အခုနလူလိန်ပေါ့เนาะဒါလူလိန်အကောင့်ပေါ့ကျမအခုက Facebook မှာTikTok Facebook မှာ3လ10နှစ်ရှိပြီ TikTok မှာကြတော့အခုမှ3ရက်ပဲရှိသေးတယ်အဲ့ခါကျတော့ကျမမသုံးတဲ့ TikTok မှာလာပြီးတော့ကျမနာမည်တွေเนาะကျမရဲ့ဓာတ်ပုံတွေကျမရဲ့ဗီဒီယိုတွေကိုယူပြီးတော့လာပြီးတော့လိန်နေတဲ့လူတွေပေါ်လာတာပေါ့เนาะဆိုတော့အဲ့ဒီလူတွေကဘာပြောနေတာလဲဆိုရင်ပတ်စံချီးပေးမယ်အတိုးမပေါအပေါင်မပေးရဘူးစဘော်ပေးပါတဲ့ကြည်စံဘလောက်တောင်ရည်စရာကောင်းလဲလို့เนาะကိုကပတ်စံမရှိလို့ယူမဲ့ဟာကိုစပေါ်တောင်းတယ်ဘာလဲစပေါ်အိမ်ပေးထားတာလားအိမ်စပေါ်တင်ရတယ်ဆိုတာအိမ်ယူထားလို့အိမ်စပေါ်ယူတာလေအတိတ်ပဲမှမရှိတာစဉ်းစားကြည့်ပါလားအဲ့ဒါကိုလူတွေကအဲ့လိုမျိုးဒါကြီးကအတိတ်ပဲမရှိဘူးဆိုတာလုံးဝမကြစ်တတ်ဘူးလုံးဝမမြင်ဘူးကိုရဲ့အခက်ခဲပဲเนาะငါ့ကိုတနာရင်เนาะငါယောက်ျားနဲ့ကွဲနေလို့ငါပတ်စံချီးပေးရမယ်เนาะငါစီပွားရေးပြက်နေလို့ငါပတ်စံချီးနိုင်ငံခြားသွားမှာမို့လို့ပတ်စံချီးဘယ်သူမှမချေးပါဘူးရှင်ကျမအဲ့ဒါလေးကိုအခုကတည်းကပြောချင်ပါတယ်เนาะ
ကိုအရန်တနာစရာကောင်းတဲ့ပုံစံမလုပ်ပြပါနဲ့နော်ဘယ်သူမှမတနာဘူးနော်အဲ့လိုမျိုးပြောလို့ရှိရင်ကျမဆူဆိုက်လောက်ရမှာလားဒါကတော့ကိုရွေးချယ်မှုနဲ့ကိုပဲကျမတို့ဒီနော်လူတိုင်းမှာကိုရဲ့ရွေးချယ်မှုဆိုတာရှိတယ်ဒီကိုလက်ရှိဖြစ်နေတဲ့အခက်အခဲတွေကိုရင်မဆိုင်နိုင်လုံးလို့နော်ကိုကဆူဆိုက်လုပ်မယ်ဆိုရင်နောက်ဘယ်လိုပြဿနာအခုပြဿနာတဲ့ကြီးတဲ့ပြဿနာမတွေ့ရဘူးလို့ဘယ်သူမှအာမမခံဘူးနော်အခုဖြစ်တဲ့ပြဿနာကိုဘယ်လိုဖြေရှင်းမလဲဆိုတာကိုပဲကျမတို့ကစဉ်းစားရမှာနော်ဒါကြီးကိုရှောင်ပြီးတော့ပြေးဖို့နော်ငါဆူဆိုက်လုပ်လိုက်ရင်ဒီပြဿနာရရှင်းသွားပြီလို့မထင်ပါနဲ့နော်ဒီထက်ကြီးတဲ့ပြဿနာကြီးကိုစောင့်နေရင်ကိုဘယ်လိုလုပ်မလဲနော်ကျမကတော့ကျမမျက်စိနဲ့မြင်ရတဲ့ဟာကိုကျမယုံတယ်ငါလုံနိုင်တဲ့ဟာကိုကျမလုပ်တယ်နော်ကျမလုံနိုင်တာထက်ကြော်လွန်တဲ့ပမာဏကိုလည်းကျမမလုပ်ဘူးအဲ့လိုမျိုးပြောလို့ရှိရင်မကြီးကပတ်စံရှိတာပဲเนาะဒီငွေချီးတဲ့ပြဿနာတွေအကျွေးတွေပြိနေတဲ့အခန်းစားမှုမျိုးတွေနားမလည်ဘူးလို့ပြောကောင်းပြောမယ်เนาะကျမကเนาะဟိုးအရင်တုန်းကဒီလိုမျိုးမိဘတွေချမ်းသာเนาะအိမ်အောင်ဘက်တွေကချမ်းသာပြီးတော့ဒီလိုမျိုးဘဝကိုရောက်နေတာမဟုတ်ဘူးကျမကိုလက်ကိုချေနဲ့เนาะတုံညကနေပြီးတော့အစားအရာစခဲ့တာဆိုတဲ့အတွက်ပတ်စံချီးတယ်ဆိုတာကိုလည်းကျမကြော်ဖြတ်ခဲ့ပူပြီးပြီเนาะအဲ့လိုငွေရှင်နေနဲ့မသိလို့เนาะအပေါင်ပစ္စည်းမရှိလို့မျက်နှာငယ်ရတဲ့အခက်အခဲတွေလေကျမအကုန်ကြော်ဖြတ်ပြီးပြီဒါပေမဲ့အဲ့ဒါတွေကိုကျမကိုဘယ်သူကူညီတာလဲဘယ်သူမှမကူညီဘူးเนาะကိုဖြစ်တဲ့ပြဿနာကိုလိုအပ်တဲ့ဟာကိုပဲရင်ဆိုင်ရတယ်ကိုပဲဖြေရှင်းရတယ်အဲ့ဒီပြဿနာကိုဘယ်သူမှတာဝန်မရှိဘူးဘယ်သူမှဖြေရှင်းမဲ့တာဝန်မရှိဘူးတချို့ကပြောတယ်เนาะပတ်စံချီထားတယ်တဲ့เนาะအဲ့ချီထားတဲ့ဟာကိုပြန်မဆက်နိုင်တဲ့အတွက်ဟိုဘက်ကနေချီပြီးတော့ဒီဘက်ကိုပြန်ပေးလိုက်တယ်။နော်ဟိုဘက်ကနေအတိုးတွေပေးရတနေ့ကိုအတိုးတွေပေးကဲအခုပြဿနာဖြစ်နေပြီမပေးနိုင်တော့ဘူးဘာလို့ရမှာလဲဘယ်နားမှလိုက်ချီမလဲလို့မစင်စားရဘူးနော်ကိုမှအကျွေးတွေပြိနေတယ်ဆိုလို့ရှိရင်ကိုဒီပတ်စံကိုဒီပြဿနာကိုဘယ်လိုဖြေရှင်းမလဲနော်ပြဿနာကိုဖြေရှင်းမှုကပတ်စံပြန်ပေးဖို့လိုအပ်တယ်။သို့တော့ပေးစရာပတ်စံမရှိဘူး။အဲ့ခါကျရင်အဲ့ဒီအကြောင်းအရာကိုကိုယ့်ရဲ့ငွေရှင်ကိုကိုပြောရမယ်ညှိရမယ်တိုင်ပင်ရမယ်ငိုပြမသိတဲ့လူတွေကိုလိုက်ငိုပြနေမဲ့စားကိုယ့်ရဲ့ဒီငွေယူထားတဲ့เนาะကိုယ့်ရဲ့အကျွေးရှင်ကိုပဲကိုငိုပြရမှာပေါ့ကျမပြောချင်တာကျမမှာပေးစရာလုံးဝမရှိဘူးကျမအတိုးပေးထားတာဒီလောက်ရှိနေပါပြီเนาะဒါကျမစူးစမ်းနေပါတယ်အခုဒါပေမဲ့လောလောဆယ်မပေးနိုင်လို့ပါဒါမျိုးတော့သူကပြောဖို့စိတ်ကူမရှိဘူးเนาะမနေ့တနေ့မှဘယ်မှမသိတဲ့ Facebook ပေါ်မှာသိတဲ့လူတွေကိုလိုက်ပြီးတော့ရင်ဖွင့်နေမယ်เนาะလိုက်ပြီးတော့ဒီလိုပြဿနာတွေရှိနေပါတယ်အကျွေးဘယ်နှသိန်းရှိနေပါတယ်အဲ့ဒါတွေရှောက်ပြောနေမဲ့ဆိုကိုပေးရမယ့်လူကိုပြောရမှာလေဒါကျမကတော့ကျမကဒီလိုပဲလုပ်တယ်เนาะကျမကသူများကိုဒီလိုလုပ်ကိုလို့မပြောဘူးတို့ပေမဲ့ကျမလုပ်တဲ့ဟာတွေကိုကျမဝင်ငှနေတာပဲရှိတယ် Facebook ပေါ်မှာเนาะအခုကျမစိတ်တူတာကလေဒီပတ်စံချီးပေးမယ်စဘောပေးဆိုတာကိုယုံတဲ့လူတို့ကျမစိတ်တူတယ်တကယ်ဘာဖြစ်လို့လဲဆိုတော့စဉ်းစားကြည့်လေသူကချီးပေးဖို့နေနေတာသူကတော့ပြန်တောင်းနေတဲ့ကိစ္စကြီးဘလို့လုပ်ပြီးချီးပေးမှာတော့ဘလို့ဘာကိုယုံပြီးတော့နော်ဘလို့မျိုးကိုဒါကဟုတ်တယ်ဆိုတာကိုဘာကိုယုံပြီးတော့ယုံလိုက်လဲတော့ကျွန်မလုံးဝနားမလဲဘူးပြောနေတာကြီးအတိတ်ပဲမှမရှိတာနော်ငါနင်းကိုပတ်စံချီးပေးမယ်ငါ့ကိုစဘောပေးဆိုတာဘလို့ကြီးလဲဒါကြီးကဘာကြီးလဲနော်နင်းစီကငါလိုနေတာလေနင်းကငါစီကပြန်တောင်းနေတယ်ဆိုရင်ဘာလဲအဲ့လိုမျိုးပြောရမှာလေအခုကအဲ့လိုမဟုတ်ဘူးမရှိတာကြီး6ချီးပေးတယ်စဘောတဲ့ဘာလဲစဘောတိတ်ပဲမှမရှိတာနင်းကအတိုးတော်မယူအပေါင်ပစ္စည်းမယူချီးပေးတယ်ဆိုပေးလေပေးကြမဲ့လူပေးလေနင်မပေးနိုင်ပြန်နဲ့ဘာလို့စဘောတွေပါရှောက်ပြောနေရလဲနော်အဲ့ဒါကိုယုံတဲ့လူကတော့အဲ့ဒါလုံးဝပဲလုံးဝအတိတ်ပဲမရှိတာကိုယုံတယ်နော်ဥပမာကျမတို့အိမ်ငှားတယ်မှန်တယ်အိမ်သူပိုင်တဲ့အိမ်ပေါ်မှာကျမတို့ကတက်နေတဲ့အတွက်အိမ်စဘောပေးရတယ်လေဒါတမျိုးလေကိုကလိုင်းပေါ်ကနေပြီးတော့တခါမှလည်းမသိတဲ့လူနော်တခါမှလည်းမပြောနေတဲ့စကားလုံးကအတိတ်ပဲရှိလားမရှိလားလုံးဝမစင်စားနိုင်ဘူးနော်အဲ့ဒါကြီးကိုကျမလုံးဝမကြိုက်ဘူးအဲ့ဒါကြောင့်ပြောချင်တာကကျမအကောင့်အစ်စ်လားအတူလားသိကျင်တယ်ဆိုလို့ရှိရင်ကျမပတ်စံချီးပေးတဲ့လူမဟုတ်ဘူးเนาะမနေ့တနေ့မှသိတဲ့လူမဟုတ်ဘူး6လမှသိတဲ့လူမဟုတ်ဘူးတစ်နှစ်လောက်သိတဲ့လူကိုလည်းကျမမချီးပေးဘူးဒီလုပ်ငန်းဒီเนาะ sustainable ဖြစ်တယ်เนาะဒီလုပ်ငန်းကပုံမှန်လုပ်နေတယ်အဲ့ဒါမျိုးကိုကျမသိတဲ့လူလောက်ပဲကျမချီးပေးတယ်အဲ့ဒါကြောင့်လဲကျမချီးတဲ့ပတ်စံတွေကမဆုံးဘူးเนาะသူတို့တွေကလုပ်ငန်းလုပ်နေတဲ့လူတွေဖြစ်တဲ့အတွက်ကျမစီကချီးကြတဲ့လူတွေအကုန်လုံးကလည်းကျမကိုပတ်စံပြန်ဆက်နိုင်တယ်เนาะအဲ့ဒါလေးကိုကျမပြောချင်ပါတယ်နောက်တစ်ခုကကျမကစကားပြောဆိုမချိုးတာပါဘူးเนาะမချိုးတာတဲ့အကြောင်းရင်းကကြတော့ဘဝမှာကိုယ့်ကိုအဲ့လိုချိုးသားလေးနဲ့ထဲ့သွားတဲ့လူတွေကများတယ်เนาะအဲ့ဒါကြောင့်ကျမလည်းကျမတကယ်ကူညီတယ်ကျမတကယ်ပေးတယ်သို့တော့ကျမကအဲ့လို
ချိုသားပြီးတော့ဘာလို့ကျမချိုသားတာအကြောင်းမရှိဘူးလေသို့တော့ကျမချိုသားတယ်ဘသူတွေကိုကျမချိုသားလဲကျမအခုခလေးတွေကိုရေကူးတင်ပေးတယ်နော်ခလေးလေးတွေနားမလဲဘူးနော်သူတို့ဒါရေဘယ်လိုကူးရမလဲသူတို့နားမလဲဘူးသူတို့ကိုကျမချူချူတသားလေးနော်ချောချောမော့မော့လေးပြောပြီးတော့ကျမသင်ပေးတယ်နော်ပြီးတဲ့အခါမှာကျမက special needs ကလေးတွေနော်သူတို့ကဟို abnormal ဖြစ်နေเนาะသူတို့ရဲ့အုံနောက်ကတာမန်လူတွေစဉ်းစားတယ်လို့သူတို့မှစဉ်းစားနိုင်ဆိုတာမရှိဘူးသူတို့ရဲ့ဉာဏ်ရည်ကအဲ့လောက်မမြင်ဘူးသူတို့တွေကိုကျမတနာတယ်သူတို့တွေကိုကျမချွချွတသားလေးနဲ့เนาะကိုဖြစ်စေစင်တာလေးဖြစ်လာအောင်ကျမဆွဲဆောင်ပြီးတော့ကျမပြောတယ်သို့တော့လူတယောက်စီးပွားရေးလုပ်မယ်เนาะစီးပွားရေးလုပ်နေတဲ့လူတယောက်စီးပွားရေးလောကမှာเนาะစီးပွားရေးလောကမှာငဲ့ညာတယ်ဆိုတာမရှိဘူးဟမ်ဘာလို့လဲအဲ့လိုပြောလို့ရှိရင်စီပါရေးလုံနေတဲ့လူတွေကထလာအောင်မယ်မလေးအဲ့ထဲမှာငါမပါဘူးတော့ဘာလို့နော်အဲ့ဒါမပါရင်တော့အဲ့ဒါမစစ်ဘူးနော်စီပါရေးလုံတယ်ဆိုတာအမျက်လိုလုပ်တာလေသူများအဲ့ထဲကပတ်စံကိုအိတ်ထဲရအောင်လုပ်တာလေဘလို့လုပ်ပြီးတော့အဲ့ဒီစီပါရေးလုံနေတဲ့လူတွေကတနာလိုက်တာကျင်နာလိုက်တာဆိုတာအဲ့ဒါတွေကအပေါ်ယံပဲနော်တကားတွေပဲတကားအုပ်ထားတာနော်သူတို့အမှန်ကန်လိုအပ်တာကစီးပွားဖြစ်ဖို့ပဲငွေရဖို့ပဲနော်ငွေရဖို့ပဲနော်အဲ့ဒီငွေရတာကိုတချို့ကကြတော့ရသမျှငွေကိုလောဘကြီးပြီးတော့ကိုယ့်အတွက်ကိုသုံးတယ်နော်တချို့စီးပွားရေးသမားတွေကတော့ကိုယ်မှာရှိတဲ့ပတ်စံတွေကိုပြန်ပြီးတော့ဝေငှဖို့လုပ်တယ်မြန်မာစကားနဲ့နားလည်အောင်ပြောရင်လှူတာပေါ့လေပြန်လှူတာပေါ့နော်အဲ့လိုမျိုးတွေလုပ်ပြတယ်သို့တော့သူတို့ရဲ့အဓိကအကြောင်းအရာကတော့ပတ်စံရရင်ရမယ့်နီးလန်းမှန်သမျှကိုသူတို့ကယူမှာပဲတချို့ကကျမကိုလာမေးတယ်နော်ဒီစီပွားလေးဒီလုပ်ငန်းလေးလုပ်ချင်တယ်ဒါလေးလုပ်ရင်ကောင်းမလားအဲ့လိုမျိုးတွေရှောက်မပြောပါနဲ့နော်ကျမပြောတာလူတယောက်ကဒီလုပ်ငန်းတစ်ခုလုပ်တာကောင်းတယ်မကောင်းဘူးဆိုလို့ရှိရင်ကောင်းရင်သူပဲလုပ်မှာပဲလေသူ့သွားပြီးတိုင်ပင်နေရင်ဘယ်လိုခေါ်မလဲကိုရဲ့ကိုရမယ့်ဟာလေးတွေလမ်းပြောင်းသွားမှာပေါ့နော်အဲ့ခါကျတချို့ကတော့ရှိတာပေါ့လေဒီလုပ်ငန်းတစ်ခုနဲ့ဒီလုပ်ငန်းတစ်ခုနဲ့ဘယ်ဟာလေးလုပ်ရင်ကောင်းမလဲဆိုတာလေးကတစ်မျိုးပေါ့ဒါသူက plan ကရှိပြီးသားတချို့ကလုံးဝဘာ plan မှကိုမရှိဘူးဘာလို့ရင်ကောင်းမလဲလို့မြင်လားဘာလို့ရင်ကောင်းမလဲသိရင်နင့်ဘာလို့ပြောနေမှာလဲငါပဲလုပ်တော့မှာပေါ့မဟုတ်ဘူးလားကျမပြောတာတချို့ကအခုကျမဩစတြေးလျမှာနေတယ်စွတ်အထင်နေကြီးပလိုက်တယ်နော်တချို့အမေရိကမှာနေတယ်စွတ်အထင်နေကြီးပလိုက်ကျမပြောတယ်ဘာကိစ္စကြောင့်လူတယောက်ကိုအပေါ်ယံကိုကြည့်ပြီးတော့အထင်ကြီးနေရတာလဲနော်အပေါ်ယံသူ့ကိုသိလို့လားသူ့သိတာဘယ်နဲ့သိတာဘယ်လောက်ရှိပြီလဲချို့ကျမကိုပြောတယ်မကြည့်ကိုသိတာကြားပြီလေတဲ့မကြည့်မို့လို့ယုံတာပေါ့ကျမကိုနေပါအောင်လို့တရားငါ့ကိုအပြင်မှာသိလို့လားလို့ဒီ line ပေါ်မှာသိတာလေ line ပေါ်မှာကျမချပြတဲ့အကြောင်းအရာလောက်ပဲ तू သိတာပေါ့အပြင်မှာကျမကိုမြင်လည်းမမြင်ဘူးသိလည်းမသိဘူးကျမစိတ်တက်ဘလို့ဆိုတာကိုလည်းမသိဘူးချို့ကဗီဒီယိုတွေကိုကြည့်ပြီးတော့မကြည့်อ่ะဒီလိုမျိုးလေသူတို့ခက်မှန်းနေတာလေဒါပေမဲ့ကျမနဲ့တကယ်အပြင်မှာလက်တွဲပြီးအလုပ်လုပ်ဘူးလို့လားကျမစိတ်တက်ဘလို့ဆိုတာကျမနဲ့အတူတူရောနေဘူးလို့လားဘာမှမသိဘူးဒါပေမဲ့စွတ်ယုံနေတယ်เนาะကျမပြောတယ်เนาะမယုံရဘူးဘဒုမှမယုံရဘူးဘာလဲမြန်မာစကားရှိတယ်မဟုတ်လားလူဆိုတာကိုဒူးတောင်ကိုမယုံရဘူးလေကိုဒူးလဲကိုခွေပြီးတော့လဲရင်လဲဝါမှာပဲလေကိုဒူးတောင်ကိုမယုံရဘူးဒါပေမဲ့လူတွေကအဲ့လိုမဟုတ်ဘူးเนาะအပေါ်ယံကိုကြည့်လိုက်တယ်ဟာ तू က Australia မှာနေတာပဲ तू ချမ်းသာတာပဲเนาะ तू ကဟာဘာလဲ Discovery ကားစီးနေတယ် तू အရန်ချမ်းသာတာပဲ तू ပတ်စံနေဟုတ်တယ် तू ချမ်းသာတယ် तू ချမ်းသာတယ်ပတ်စံကိုပတ်စံလားကိုပတ်စံမဟုတ်ဘူးလေဘာမှထင်ကြီးနေစရာမလိုဘူးကျမပြောတာဟုတ်တယ်မလားဒါပေမဲ့လူတယောက်ကကိုဘာလုပ်ပေးနိုင်တယ်ဆိုတဲ့အချက်ကိုပဲကျမတို့ကကြည့်တာကျမကတော့ဒါပဲကြည့်တယ်ကျမရှင်းရှင်းလေးပဲကျမချမ်းသာတဲ့လူတွေเนาะစင်ရဲတဲ့လူတွေเนาะဘလို့ပညာတွေအရန်တက်တဲ့လူတွေဘာကြီးပဲဖြစ်နေပါစေသူငါ့ကိုဘာလုပ်ပေးနိုင်တယ်ဆိုတာလေးပဲကျမကြည့်တယ်เนาะကျမအတွက်ဘာမှမလုပ်ပေးနိုင်တဲ့လူကကျမအတွက်ဘာမှမဟုတ်ဘာဆိုဘာမှကိုမဟုတ်တာเนาะဆိုတော့ဥပမာထားပါတော့ပညာတွေအရန်တက်တဲ့လူတယောက်เนาะသူရေးထားတဲ့စာလေးတွေကျမဖတ်တယ်။စာအုပ်တွေထုတ်တယ်ပေါ့နော်။စာအုပ်တွေထုတ်တယ် professor သူရေးထားတဲ့စာဒါသည်သူဒီကျမအတွက်အကျိုးပြုတယ်နော်။သူရဲ့စာတွေကတစေကျမမသိတဲ့အကြောင်းအရာကိုကျမသင်ယူခွင့်ရှိတယ်။အဲ့ဒီအတွက်သူဒီကျမကိုအကျိုးပြုတယ်။သူ့ကိုအဲ့လိုမျိုးလူကိုကျမစိတ်ထဲမှာ idol လို့သတ်မှတ်တယ်နော်။နောက်တစ်ခုကexperience เนาะဥပမာထားပါတော့ကျမကဒီ Australia ကိုရောက်လာတယ် Australia မှာကျမဘယ်သူမှလည်းအသိမရှိဘူးเนาะအမျိုးလည်းမရှိဘူးဘယ်သူမှမသိဘူး
သို့တော့ကျမကို Facebook ကနေသိတဲ့သူရှိတယ်။ Australia မှာနေတာကြားတဲ့လူတွေပေါ့နော်။သူတို့ကျမကိုကူညီတယ်။သူတို့ကိုကျမလေးစားတယ်နော်။ဒါကျမမသိတဲ့အကြောင်းအရာတွေကျမကိုကူညီပေးတယ်နော်။ကျမကိုစာလေးနဲ့လှမ်းပို့တယ်မကြည့်ရဲ့ဒါလေးလို့အဲ့ဒါမျိုးလေးတွေကိုကျမတကယ်စိတ်ထဲမှာအနှစ်နော်ထားတယ်နော်။ဒါကျမရဲ့ကျေးဇူးရှင်နေနော်ကျမစိတ်ထဲမှာအမြဲထားတယ်။ဆိုတော့ကျမပြောချင်တာကအခုကျမတို့မြန်မာနိုင်ငံမှာလူတိုင်းအခက်အခဲမျိုးစုံရှိကြတယ်เนาะတဘာဝဘေးရန်တွေရှိတယ်စစ်ဘေးရန်တွေရှိတယ်เนาะဒီနိုင်ငံရေးနဲ့ပတ်သက်တဲ့ policy နဲ့ပတ်သက်တဲ့အခက်အခဲတွေเนาะဘာတွေမှမသိစိတ်ရှုပ်စရာတွေအများကြီးပဲရှိတယ်အဲ့လိုပြောလို့เนาะအဲ့လိုစိတ်ရှုပ်နေလို့လူတွေကထွက်ပေါက်တွေရှာကြတယ်เนาะအဲ့ဒီဖြစ်နေတဲ့အခက်အခဲတွေကနေခဏတစ်ဖြုတ်စိတ်လွတ်ရပါတော့เนาะအဲ့လိုမျိုးပြောလိုက်လို့ရှင်အခုလိုမျိုး Facebook တို့เนาะဒီ TikTok တို့ကိုလာမယ်เนาะအပျော်လေးတွေဘာသချင်းလေးတွေနဲ့ကနေတယ်ဘလိုလေးတွေလုပ်အဲ့ဒါလေးတွေလာပြီးအစိတ်ပန်းဖြေကြတယ်เนาะစိတ်အပန်းဖြေတယ်မှန်တယ်စိတ်အပန်းဖြေတာလဲဒါလိုအပ်တာပဲเนาะလူတိုင်းမှာကျမတို့စိတ်ပန်းဖြေနေတယ်တယောက်နဲ့တယောက်မတူဘူးเนาะတချို့ကအကလေးတွေကြည့်မယ်တချို့ကဟာသလေးတွေကြည့်မယ်เนาะတချို့ကဗီဒီယိုလေးတွေကြည့်မယ်အဲ့လိုမျိုးနဲ့စိတ်ပန်းဖြေသွားတယ်ကွာတချို့ကသချင်းလေးတွေနားထောင်မယ်ကျမကကြတော့ကျမရဲ့စိတ်အပန်းဖြေတဲ့နီးကကြတော့ကျမကဒီဘယ်လိုခေါ်မလဲကျမကကားမောင်းရတာကြိုက်တယ်နော်ကျမခရီးသွားရတာကြိုက်တယ်အဲ့ဒီနီးနဲ့ကျမစိတ်ပန်းဖြေငါကအဲ့လိုမျိုးစိတ်ပန်းဖြေလို့သူကဒီလိုမျိုးစိတ်ပန်းမဖြေရဘူးအဲ့လိုမဆိုးလို့သူ့တော့အလွန်အကျွံမဖြစ်ရဘူးကျမကားကိုနော်မိုင်1000လောက်6မောင်းနေလို့မဖြစ်ဘူးလေနော်ကားလည်းပြက်သွားမယ်ပတ်စံတွေလည်းကုန်မယ်အချိန်တွေလည်းကုန်မယ်ကိုကဒီ TikTok မှာနော်စိတ်ပန်းဖြေတယ်ဆိုရင်ဘလောက်ကို limit လောက်ရမယ်နော်ငါအကလေးတွေ music လေးတွေတချင်းလေးတွေငါဘလောက်ထိကြည့်မယ်နော်ငါအတွက်အကျိုးရှိမဲ့ဟာလေးလဲငါနည်းနည်းလုပ်မယ်ငါအတွက်ဘာလေးအကျိုးရှိမှာလဲခုနကပြောတဲ့ entertainment တွေကကိုယ့်အတွက်အကျိုးရှိတယ်ဆိုမှ24နာရီလုံးဒါပဲကြည့်နေလို့လဲဘာမှမဖြစ်ဘူးလေအချိန်တွေကုန်သွားမယ်ပတ်စံတွေကုန်သွားမယ်နော်ဟာနဲ့မနေ့ကျတော့အိပ်ပျော်ပြီးတော့နောက်နေ့ကျတော့လဲဘာမှမဖြစ်လောက်ကိုယ့်အတွက် learning ဆိုတာကိုကသင်ယူခြင်းဆိုတာကိုကရှိရမယ်ကိုယ့်အတွက်တယောက်ယောက်ကဘာသင်ပေးနိုင်လဲဒါမျိုးလေးတွေကိုကျမတို့ကလေ့လာရမယ်သင်ယူရမယ်ကျမဒီအသက်10နှစ်လောက်မှာပေါ့နော်ကျမစဉ်းစား10နှစ်လောက်မှာကျမဒဝဲမှာမွေးတယ်ဒဝဲကနေပြီးတော့ကျမစဉ်းစားတာပေါ့နော်ဒီကျမတို့အိမ်သားမှာအတော်တယောက်ရှိရယ်သူကဆုံးရတာပေါ့ကျမအသေးတယ်ဆိုတာကိုကျမအသက်10နှစ်မှာစပြီးပထမဆုံးကြားဘူးတယ်လူတယောက်သေသွားတယ်ပေါ့နော်လူတယောက်သေသွားတော့အမေကိုကျမမေးတာပေါ့နော်။ तू ကဘယ်ကိုရောက်သွား။ तू ကမလာတော့ဘူးတဲ့နောက်ထပ်မလာတော့ဘူး။ तू ကမရှိတော့ဘူးပေါ့နော်။ကျမပြော तू ကဒီမှာမွေးတယ်။ तू ကဒီမှာမွေးတယ်တဲ့ပြီးတော့ဒီမှာပဲသေသွားတယ်ပေါ့။ကျမစဉ်းစားတယ်ကျမလည်းဒဝဲမှာမွေးတာ။ကျမဒဝဲမှာမသေချင်ဘူး။သိလား။ကျမစိတ်ထဲမှာအဲ့တော့ဗီဒီယိုတွေ TV တွေပေါ်နေပြီလေနော်။ကဘာဆိုတာရှိတယ်နော်။တခြားနိုင်ငံတွေကျမသွားကျင်တယ်အဲ့လိုမျိုးလေ။ကျမဒီမှာပဲမွေးပြီးဒီနေရာလေးမှာပဲသေသွားတာမျိုးမဖြစ်ချင်ဘူး။ဒါကကျမရဲ့စံတာပေါ့နော်။အဲ့ကျမစဉ်းစားတယ်ဒီနေရာလေးကနေထွက်ဖို့ဘာလုပ်ရမှာလဲเนาะဥပမာကျမမိဘတွေကိုသွားပြီးငါ့ကိုတဝဲကနေပြီးတော့တခြားကိုပို့ပေးအဲ့လိုပြောနေလို့လည်းမရဘူးလေเนาะကျမမိဘတွေအဲ့လိုလည်းပြောခွင့်မရှိဘူးအခါကျတော့ငါဘယ်လိုထွက်ရမလဲအဲ့လိုလေးတွေစစဉ်းစားတယ်ပထမဆုံးကျမတို့ရဲ့ action ဆိုတာကိုမလာခင်မှာအရှိအဘာလာလဲဆိုကိုယ့်ရဲ့ thinking เนาะကိုယ့်ရဲ့စဉ်းစားမှုဆိုတာကိုအရင်ဆုံးလာစဉ်းစားနိုင်စွမ်းမရှိရင်ဘာမှလုပ်နိုင်စွမ်းမရှိဘူးအဲ့တော့စဉ်းစားနိုင်စွမ်းကဘယ်ကလာလဲအုံနောက်ကလာတာအဲ့ဒီအုံနောက်ကိုကျမတို့ကအစာကျွေးရတယ်เนาะသူ့ကိုပို့ပြီးတော့ဒီနေ့သိတာလေးတွေထဲเนาะနောက်နေ့ကျရင်နည်းနည်းပိုသိနေအောင်လုပ်ရမယ်เนาะသူရဲ့ဒါမှ तू ကပိုစဉ်းစားနိုင်ပါလေ तू သိတာလေးတွေများမှ तू လည်းထုတ်သုံးနိုင်ပါလေသိတာလည်းဘာမှမရှိရင် तू ဘယ်လိုလုပ်ထုတ်သုံးမလဲအခုဆိုကဘာကြီးကဘလောက်ကောင်းလဲเนาะ TikTok တွေရှိတယ် Facebook တွေရှိတယ်ကျမတို့ learning လုပ်မယ်ဆိုရင်သင်ယူစရာတွေအများကြီးရှိတယ်ဆိုတော့ကျမဒီနေ့မနေ့ကကျမစာမေးပွဲဖြေနေတယ်ပေါ့เนาะစာမေးပွဲက12ဘာသာဖြေရမှာ12ဘာသာမှာကျမ9ခုပြီးသွားပြီမနေ့ကတခုလုပ်တယ်pass ဖြစ်သွားတယ်ပေါ့နော်ဆိုတော့ကျမအခုထပ်ပြီးတော့လုပ်ဖို့ရှိနေတယ်ပေါ့9ခုကျန်နေတယ်ဆိုတော့ကျမ Monday ကျရင်လုပ်မယ်မနေ့ပြန်အလုပ်လုပ်ရမှာလေဆိုတော့စနေတနင်္ဂနွေကိုကျမအလုပ်လုပ်တယ်ဘာဖြစ်လို့လဲဆိုရင်နှစ်ဆရလို့เนาะဒီတနင်္လာနေ့ Monday တနင်္လာနေ့တောက်ကြကိုလုပ်တာတဲ့စနေတနင်္ဂနွေကိုလုပ်လို့ရှိရင်သူကနှစ်ဆရတယ်ဆိုတော့ကျမစနေတနင်္ဂနွေကိုကျမလုပ်တယ်ကျမက
ကျမစီးပွားရေးလုပ်တဲ့လူနော်ကျမကိုလူတယောက်ကကြည့်လို့ရှင်စီးပွားရေးသမားအနေနဲ့ပဲကျမမြင်စေခြင်းနဲ့ကျမစီးပွားရေးလုပ်တယ်ကျမပတ်စံကိုရအောင်ရှာတယ်နော်ပတ်စံရှာတဲ့နည်းကိုပဲကျမစိတ်ဝင်စားတယ်ပတ်စံရမယ့်ဟာကိုပဲစိတ်ဝင်စားလောကမှာကိုကူညီနိုင်မဲ့လူတွေကိုပဲကျမစကားပြောခြင်းနဲ့ခင်ခြင်းနဲ့အဲ့လိုပြောလိုက်လို့ရှိရင်ကျမ Facebook ကညီအမတွေအများကြီးရှိတယ်နော်ဒါကျမ Facebook ကနေ line မော်ကနေသိတယ်သူတို့စီကနေကျမဘာရရလဲနော်ကျမကိုဘာပေးနိုင်တာလဲသူတို့ကအခုထားပါတော့အခု TikTok စသုံးတယ်လေ TikTok စသုံးတော့သူကပြောကျမ TikTok မသုံးတတ်တော့ကျမမေးတယ်လေ like တွေဘယ်လိုလွှင့်ရတာဘယ်လိုအဲ့မှာပြောပြကြရတယ်သိလားအဲ့ဒါကျမသင်ရတာမဟုတ်ဘူးလားကျမပြောတာကျမမတက်တဲ့ဟာမို့လို့ကျမသင်နေတာလေနော်အဲ့ဒီမတက်တဲ့ဟာတွေကိုသင်ဖို့ကိုကျမနေရတိုက်တွန်းတယ်နော်လူတွေကသင်ရမယ်သို့တော့ဒါကိုတက်သွားပြီဆိုရင်ဒီထဲမှာရက်နေလို့မရဘူးဒီထက်ပိုပြီးတော့ဘာကောင်းအောင်လုပ်နိုင်တယ်ဆိုတာမျိုးကိုကျမတို့က try ရမယ်ဒါသည်ဘဝပဲဘယ်သူမှကျမတို့လာပြီးတော့မကူညီနိုင်ဘူးအခုကျမဩစတြေးလျမှာနေတယ်ချို့ကပြောတယ်ဩစတြေးလျမှာနေတာကန်ကောင်းလိုက်တာတဲ့ဆိုးရအရန်ကောင်းကျမမြင်မယ်ဆိုးရဘာကောင်းတာဟမ်ကျမအလုပ်လုပ်တယ်မလားအလုပ်လုပ်ရင်ကျမကုမ္ပဏီကကျမကိုပတ်စံပေးတယ်အဲ့ပတ်စံတွေကနေကျမအခွန်ဆောင်ရတယ်ဆိုရမဟုတ်ဘူးလေတဲ့အလုပ်မရှိရင်တဲ့ပတ်စံရတယ်လေတဲ့အလုပ်မရှိရင်ပတ်စံအစိုးရထောက်ပံ့ကြေးရတယ်ပေါ့အဲ့ဒီအလုပ်မရှိတဲ့အကြောင်းအရာကိုဒီပတ်စံထောက်ပံ့ကြေးရအောင်ကျမတို့ကတနာစဖွဲ့ဖြစ်အောင်စာတင်ရတယ်သိလားဒီတိုင်းပဲငါအလုံးမရှိလို့ဆိုပြီးတန်းရတာမဟုတ်ဘူးဘာကိစ္စကြောင့်အလုံးမရှိရတယ်သူတို့ကြည့်ရယ်နော်သူတို့အလုံးရှာပေးတယ်အဲ့ရှာပေးတဲ့အလုပ်ကိုလုပ်ရမယ်အဲ့အလုံးမရှာခင်စက်ကြလေးမှာသူတို့ကအခြေအနေပေါင်းစုံကိုကြည့်တာပေါ့နော်သူတကယ်ပဲအလုံးမလုံးနိုင်တာလားသူ့ကိုတကယ်ပဲထောက်ပံ့ကြေးပေးတင်တာလားအဲ့လိုမျိုးတွေကိုကြည့်ပြီးဘက်စုံတောက်စုံကြည့်ပြီးမှသူကပေးရတယ်ဒါပေမဲ့အဲ့ဒီထောက်ပံ့ကြေးယူတဲ့လူတွေကသူတို့ဘဏ်ထဲမှာပတ်စံရှိလို့မရဘူးသူတို့ဘဏ်ထဲမှာတခြားကပတ်စံရှိတယ်ဆိုလို့ရှိရင်သူတို့ကအဲ့လိုထောက်ပံ့ကြေးတွေမရအောင်အခါကျတော့ကျမပြောချင်တာကဘာကိစ္စကြောင့်အဲ့ဒီပတ်စံကိုအဲ့ဒီထောက်ပံ့ကြေးကိုကျမကမျှော်လင့်ရမှာလဲဥပမာပြောပြရလေဒါထောက်ပံ့ကြေးနဲ့နေတဲ့လူတွေကိုပြစ်တင်လို့ပြောတာတော့မဟုတ်ဘူးဒါပေမဲ့ကျမစိတ်ဓာတ်နဲ့မရဘူးဆိုတာကိုပြောပြတာကျမတို့ကအလုပ်လုပ်တယ်နော်အလုပ်ကိုဘယ်ကလုပ်ရမလဲအဲ့ဒီအလုပ်မှာမှသူများတနာရီလုပ်လို့$25ရရင်$50ဘယ်လိုရမလဲကျမများများလေးရတာကိုပဲစိတ်ဝင်စားတယ်ဘယ်အလုပ်လေးလုပ်ရင်များများလေးရမလဲနော်အခုရေကူးနီးပြလုပ်နေတယ်ရေကူးနီးပြလုပ်တာဘယ်လောက်ရလို့လဲနော်ကိုယ့်ထက်အများကြီးပိုရတဲ့လူတွေရှိတာပဲမှန်ပါတယ်နော်ကျမအခုလုပ်တာလစာအရန်ကောင်းတဲ့အလုပ်ထဲမှာမဟုတ်ဘူးတို့ပေမဲ့ကျမရဲ့အနေထားကျမမှာကလေး2ယောက်ရှိတယ်သူတို့ရဲ့ပညာရေးကိုလည်းကျမလုပ်ရသေးတယ်နော်သူတို့ရဲ့သူတို့ကလည်းဆယ်ကျော်သက်တွေဖြစ်တဲ့အခါကျတော့လမ်းမမရောက်အောင်ကျမအချိန်ပေးရသေးတယ်အဲ့လိုမျိုးတွေရှိတယ်ကျမအခုအလုပ်ဒီ young flexible ဖြစ်တယ်ကျမတိုင်းကို management လုပ်နိုင်တယ်အဲ့ဒီအတွက်ကျမကဒီအလုပ်ကိုရွေးထားတယ်ဆိုတော့ပြောချင်တာကနော်လူတိုင်းမှာကိုယ့်ရဲ့နော်ဆုံးဖြတ်ပိုင်ခွင့်ဆိုတာရှိတယ်နော်ကိုယ့်ရဲ့ဘဝဆိုတာရှိတယ်ကိုယ့်ရဲ့ဘဝမှာပြဿနာတွေလည်းရှိမယ်ပျော်စရာတွေလည်းရှိမယ်ကောင်းတာလည်းရှိမယ်ဆိုးတာလည်းရှိမယ်အကုန်လုံးတွေကိုယ့်ဘဝပဲဘယ်သူမှတာဝန်မရှိဘူးဘယ်သူမှလည်းတနာဖို့မလိုဘူးဘယ်သူကိုမှလည်းတနာပါလို့လိုက်ပြောနေလို့ဘာမှမထူးဒါကျမအမြင်ရတော့လေအခုကျမစီကိုဆိုစာတွေပို့ကြရတယ်နော်ဘာဖြစ်လို့လဲဆိုတော့ကျမအတိုးမဲ့ချီးတယ်ဆိုတော့အဲ့လူလိန်တွေလှုပ်လို့ဒါပေမဲ့လူလိန်တွေပြောတဲ့ပုံစံကကျမကလူတကာကိုရှောက်ချီနေတဲ့ပုံစံလိုမျိုးကျမလူတကာကိုလုံးဝမချီးပါဘူးရှင်နော်ဒါလေးကိုကျမထပ်ပြောချင်တာပါကျမရဲ့အကြောင်းကိုသိတဲ့လူတွေကတော့သိတယ်အစကတည်းကကိုလာမမေးဘူးเนาะဟုတ်တယ်မလားဘာဖြစ်လို့ဆိုတော့ရမှာလည်းမဟုတ်ဘူးဆိုတာသိလို့လေเนาะကျမကစကားကိုပြန်မပြောဘူးဒါပေမဲ့ဘသူတွေကိုချီးတာလဲကျမပေးသင့်တဲ့လူဆိုတာကိုကျမသိတယ်သူ့ကိုငါပေးသင့်တယ်အဲ့လိုဆိုငါပတ်စံမစုံကျမပတ်စံဆုံးတာကိုကျမမလိုချင်ဘူးလေเนาะကျမပြန်ရတာကိုပဲလိုချင်တာเนาะအဲ့တော့ချို့တွေကပြောတယ်ဟာပြန်ပေးမှာကြိုက်တဲ့လောက်អော်နေအခါတသိန်းអော်နေကျမနားတဲ့ကိုမဝင်ဘူးဘာဖြစ်လို့လဲဆိုတော့ကျမမှာကိုယ်ပိုင်ဆုံးဖြတ်ခွင့်ရှိတယ်เนาะကိုယ်ပိုင်ဆုံးဖြတ်ခွင့်နဲ့ပဲကျမကဆုံးဖြတ်တယ်ဒီလူငါ့ကိုပေးနိုင်လားမပေးနိုင်ဘူးလားကျမဒါနဲ့ပဲကျမအလုပ်လုပ်တယ်เนาะအဲ့လိုမျိုးလုပ်ရင်းနဲ့မှားယွင်းတာမရှိဘူးလားရှိတယ်เนาะကျမခက်မှန်းတာတွေမှားသွားတာတွေရှိတယ်ဒါပေမဲ့မှားသွားပြီဆိုတဲ့နေရာမှာကျမသင်ခန်းစာထပ်ယူတယ်ကဲနောက်တစ်ခေါက်ဒါမျိုးမလုပ်ဘူးနောက်တစ်ခေါက်ငါဒီလိုမျိုးထင်လိုက်တယ်မှားသွားပြီဒါမျိုးငါထပ်မလုပ်ဘူးနော်သင်ခန်းစာဆိုတာယူစရာကြီးပဲနော်ဘဝမှာအဲ့လိုပြောနေ तू ကတော့ဆီယာမကြီးပဲမှန်ပါတယ်ကျမဆီယာမကြီးပါဆီယာမကြီးလို့ကိုဘာဖြစ်လို့ပြောတာလဲဆိုလို့ရှိရင်ကျမဒီနော်ဘာ background မှမရှိဘူးမိဘတွေစီးပွားပြက်သွားတယ်အသက်15နှစ်မှာနော်ကျမ
10 တန်းအောင်ပညာရည်ချင်းနဲ့ကိုဘွားကိုစတင်ခဲ့တယ်အခုကျမဩစတြေးလျမှာနေထိုင်တယ်ဩစတြေးလျမှာနော်ဩစတြေးလျမှာမြို့တွေအများကြီးရှိတယ်ကျမနေတဲ့ဆစ်ဒနီဆိုတာဈေးအကြီးဆုံးမြို့နော်အဲ့ဒီဈေးအကြီးဆုံးဆစ်ဒနီမှာတောင်မှကျမကနော်ဆစ်ဒနီမှာလည်းကျမတို့ရန်ကုန်လိုပဲနော်သူဥမာကွာရန်ကုန်မှာနေတယ်ထားပါတော့မြန်မာနိုင်ငံမှာဆိုရန်ကုန်မှာနေတယ်လို့ပြောလိုက်မယ်နော်အဲ့ဒီရန်ကုန်မှာတောင်မှနော်ထားပါတော့ရွှေတောင်ကြားဆိုရင်ဈေးအကြီးဆုံးကျမဒီဆစ်ဒနီမှာတကယ်ကိုဈေးအကြီးဆုံးဆိုတဲ့နေရာမှာကျမနေပါတယ်နော်အဲ့လိုနေနိုင်ဖို့အတွက်ကျမဘဝတစ်လျှောက်လုံးအသက်15နှစ်ကနေပြီးတော့အခု48နှစ်တိကျမတောက်6အလုပ်လုပ်တယ်နော်အလုပ်ကိုပဲလုပ်တယ်ကျမဝင်ငွေကိုနော်တစ်နှစ်ထက်တစ်နှစ်ပုံများမဲ့နီးနဲ့ပဲကျမဘဝကိုကျမတိဆောက်ထားတယ်တချို့ကပြောတယ်နော်လောဘတွေကြီးတယ်နော်ဒါတွေရှိကျမဒါကိုယ့်ရဲ့ရွေးချက်ပိုင်ခွင့်ပဲနော်ကိုဘဝကိုပုံဖော်နိုင်ခွင့်ရှိတယ်ကျမသူများရဲ့ကဲ့ရဲ့မှုတွေပြစ်တင်မှုတွေနော်ဝေဖန်မှုတွေမှာကျမမနေဘူးပေါ့နော်ဆိုတော့ဒါမျိုးကိုလုပ်ပေးနိုင်တယ်ကျမအမေကိုကျမလုံးဝပြည့်စုံအောင်ထားပေးနိုင်တယ်နော်ကျမအသက်20ကနေစပြီးတော့ကျမအမေနေဖို့အတွက်ပေါ့နော်ဒီအိမ်တို့ဘာလို့အကုန်လုံးကိုကျမစီမံခန့်ခွဲပေးနိုင်တယ်လူနော်ပြီးတော့ကျမရဲ့ဆွေမျိုးတွေနော်ဆွေမျိုးတွေဆိုတာလူကူညီလိုအပ်တဲ့လူပေါ့နော်ကူညီမဲ့လူလိုအပ်တဲ့လူတိုင်းကိုကျမကူညီပေးနိုင်တယ်ကူညီနေတယ်နော်ကျမပေးနေတယ်ဒါပေမဲ့ငါကဘလို့ပေးနေတာဘာလဲကျမပြောချင်မလို့နော်ဒါကိုမှဒီလိုလုပ်ပိုင်ခွင့်ရှိတယ်နော်ပြီးတဲ့အခါမှာကျမရဲ့သားတွေနော်ကျမရဲ့သား2ယောက်ကိုကျမအခုဆစ်ဒနီမှာကျောင်းထားတယ်တယောက်ကUniversity တက္ကသိုလ်တက်ပြီပေါ့နော်ဒါအငယ်လေးကတော့အထက်တန်းကျမသူတို့ကိုဒါပညာရေးပဲကျမပေးတယ်เนาะပညာရေးနဲ့ပတ်သက်တာကိုပဲကျမအဓိကပေးတယ်ကျမကိုယ်တိုင်လည်းပညာကိုပဲအဓိကရှာတယ်เนาะကျမပညာနဲ့အခုဩစတြေးလျကိုရောက်လာတယ်အဲ့မှာကျမဒီဩစတြေးလျရဲ့ပညာကိုကျမပြန်သင်တယ်เนาะသူရဲ့လိုအပ်တဲ့ certificate တွေเนาะသူလိုအပ်တဲ့ license တွေအဲ့ဒါတွေမရှိဘဲနဲ့ကျမပတ်စံရဖို့မလွယ်ဘူးเนาะကျမဒါကိုပဲကျမကြည့်တယ်အဲ့ဒါကြောင့်ဩစတြေးလျကိုရောက်သွားလို့ဆိုပြီးတော့เนาะအရန်ကောင်းရတယ်ဆိုတာမျိုးမဟုတ်ပါဘူးเนาะအလုပ်ဆိုတာလုပ်ရပါတယ်လုပ်ပြီးတော့ပဲဘဝကိုရက်တည်ရပါတယ်ဘယ်နိုင်ငံမှာပဲနေအလုပ်လုပ်ရတယ်ဒါပေမဲ့တခုရှိတယ်เนาะဒီနိုင်ငံမှာကအလုပ်လုပ်ရင်လုပ်တလောက်ကိုခံစား권ရတယ်เนาะဥပမာမြန်မာမှာထားပါတော့မြန်မာမှာကကြတော့သူ့ရဲ့လောတွေအကြောင်းပေါ့เนาะဥပမာအလုပ်တလောက်ရတင်တလောက်မရဘူးဒါလည်းအကြောင်းမျိုးပဲเนาะတထေးတွေကမပေးတာမဟုတ်ဘူးเนาะရှေ့ရသားနဲ့မပေးတာမဟုတ်ဘူးအကြောင်းမျိုးဘက်စုံတောင်းစုံနဲ့ဒီလိုမျိုးတွေရှိတယ်ဒါပေမဲ့ဒီနိုင်ငံမှာအများကြီးရတယ်အများကြီးပြန်သုံးရတယ်เนาะဥပမာထားပါတော့အိမ်ငှားကเนาะထားပါမြန်မာနိုင်ငံကျမအဲ့လိုမျိုးရှင်ပြလို့တော့မကောင်းပေါ့လေเนาะဒါသူ့ဝင်ငွေနဲ့သူပဲเนาะဟိုမှာဝင်ငွေနဲတယ်အသုံးရတာလည်းနဲတယ်ဒီမှာဝင်ငွေများတယ်ပြန်သုံးရတာလည်းအရန်များတယ်เนาะဒါပေမဲ့ဘာဖြစ်လို့နေတာလဲเนาะကျမကအဲ့လိုကျမကိုဥပဒေမရှိဘဲနဲ့ပြောတာဆိုတာမျိုးတွေကျမမကြိုက်ဘူးအဲ့ဒါကြောင့်ကျမဒီမြန်မာနိုင်ငံကနေပြောင်းလိုက်တာပေါ့เนาะဥပဒေမရှိဘဲနဲ့ပြောတာဆိုတာဘာလဲเนาะစစ်ချင်တဲ့အချိန်စစ်မယ်ပေနေဖုန်းဖွင့်စစ်မယ်เนาะရက်နေဘာကိစ္စကြောင့်စစ်တာလဲမရှိဘူးဘာကြောင့်မမေးနဲ့ငါစစ်ချင်စစ်မယ်စစ်တဲ့လူကလည်းဘာအရေးချင်းမှမရှိဘူးဘာအဆင့်တန်းမှမရှိဘူးအဲ့လိုမျိုးဒါမျိုးကိုကျမလက်မခံနိုင်ဘူးအဲ့လိုလက်မခံနိုင်တဲ့အတွက်ကျမကိုအဲ့လိုဥပဒေမရှိဘဲနဲ့စစ်လားဆေးလားမလုံးမဲ့နိုင်ငံမျိုးမှာကျမရွေးပြီးတော့နေတယ်အဲ့လိုနေနိုင်ဖို့အတွက်လည်းကျမကစူးစမ်းခဲ့တယ်ပေါ့နော်ဘဝတစ်လျှောက်လုံးအနှစ်30လောက်လုပ်ခဲ့တယ်အဲ့လိုမျိုးကြောင့်ကျမနေတယ်တချို့ကချက်ချင်းလက်ငင်းထွက်လာခြင်းတယ်သိလားချက်ချင်းလက်ငင်းထွက်ကျမပြောချင်တာကဘယ်အရာကိုမှနော်ရေတူးတာတော့မှဟုတ်တယ်မလားရေတွင်းတူးတယ်ရေအနဲ့တူးလိုက်တယ်ချက်ချင်းရေမတောက်ရသေးဘူးเนาะဆောင်းရတယ်ဆိုတော့ကိုကတခုခုကိုလှုပ်ချင်တယ်ဆိုလို့ရှိရင်အချိန်ပေးပါเนาะအချိန်ကနေပေးပြီးတော့စောင့်ပါအဲ့အမျိုးလေးကိုပြောချင်ပါတယ်ကျမဒီနေ့ရှာအရှိကြီးပြောနေတာကတခြားကြောင်းတော့မဟုတ်ဘူးကျမ like တစ်ခါမှမလွှင့်ဘူး like တွေကလည်းပျော့သွားတယ်ပေါ့နော်အဲ့ဒါနဲ့အခုဒီနေ့ like လေးကိုလွှင့်ကြည့်မယ်ပြီးရင်သူကဘယ်လိုမျိုးလဲတော့မသိဘူး face ဒီ TikTok ကလည်းဘယ်လိုတွေအလုပ်လုပ်လဲဆိုတာကိုကျမလည်းသင်နေတုံးမဲ့ဆိုတော့လေအခုလုပ်နေတုံးမဲ့ပေါ့နော်အဲ့ဒါကြောင့်ဘာပဲဖြစ်ဖြစ် join ပေးတာနားထောင်ပေးတာပြီးတော့ကျမကိုမသိပဲနဲ့လည်း follow တွေလုပ်ပေးကြတဲ့လူတွေအကုန်လုံးကိုအရန်ကျေးဇူးတင်ပါတယ်လို့
ကျမနောက်ပိုင်းမှာလည်းဒီ TikTok သုံးတဲ့လူတွေအတွက်အကျိုးရှိမဲ့ဟာလေးဘလို့မျိုးဝင်ငှားရမလဲဆိုတော့သင်နှုံးပါပဲเนาะဗီဒီယိုတွေနဲ့ဘလို့ဝင်ငှားရမလဲအဲ့ဒါတွေကိုကျမသင်နှုံးပဲကျမကိုယ်တိုင်လည်းမသိသေးပဲနဲ့ကျမသူများကိုမပြောပြနိုင်ဘူးပေါ့เนาะ Facebook မှာကြတော့ကျမစာတွေပါရေးတယ်ကိုကောင်းကောင်းသုံးတတ်တယ်ပေါ့เนาะဒီမှာကြတော့အချိန်လည်းမတူဘူးနံပါတ်1ကနံပါတ်2ကကိုလုပ်ပေးမယ်လူမရှိဘူးအကုန်လုံးအစစရကိုလုပ်ရတယ်ဆိုတော့အချိန်လည်းအလောက်မပေးနိုင်ဘူးဒါပေမဲ့အခု TikTok ကိုကျွန်မရောက်နေတယ်ပေါ့အဓိကအဲ့ဒီလူလိန်တွေပတ်စံထပ်မလိန်ဖို့အတွက်ပဲကျွန်မ TikTok ကိုရောက်နေတာပါစပေါ်ပေးပါဆိုရင်ဒါလူလိန်ပါเนาะလုံးဝမပေးပါနဲ့ဒီကြီးချင်းငွေဘာညာနဲ့မဟုတ်ဘူးဘယ်နာမည်နဲ့ပဲလာဘလိုမျိုးเนาะဘလိုမျိုးကြီးတွေပဲဝတ်ပြထားပါစေနော်ဘယ်နိုင်ငံမှာပဲနေပါစေကိုပတ်စံကိုထွက်ရမယ်ဆိုရင်ဘယ်တော့မှမလုပ်နဲ့နော်ဘယ်တော့မှမလုပ်နဲ့ကျမအဲ့ဒါကျမလည်းမလုပ်ဘူးတခြားလူတွေလုပ်တာလည်းကျမမကြိုက်ဘူးကျမမပေးဘူးကျမပတ်စံသည်ကျမရှာထားတာတန်ဖိုးရှိတယ်နော်လွယ်ကူမပေးနိုင်ဘူးကျမဘသူ့ကိုမှလည်းမပေးနိုင်ဘူးဘသူ့ကိုမှလည်းမပေးနဲ့ကိုလည်းမပေးနဲ့နော်အော်မဟုတ်ဘူးဟိုဟာရမှာလေဟိုဟာရမှာမရလားဆိုတာကိုမသေးကြဘူးလောလောဆယ်ကိုကြည်ရဟာမထွက်ဖို့အရေးကြီးတယ်နော်ဆိုတော့အဲ့ဒါမျိုးနောက်တစ်ခုရှိသေးတယ်ကျမအခုတွေ့နေတာပေါ့နော်ဒါကြုံလို့တခါတည်းလေးပြောချင်တာပါနော်ဘာလဲတင်နှန်းနေဖွင့်ကြတယ်နော်လူတွေကသိန်းဘယ်နှထောင်ရမယ်သိန်းဘယ်လောက်ရတင်နှန်းနေဖွင့်သူတောင်မှတင်နှန်းဖွင့်နေရတာလေသူတောင်အဲ့ဒီသိန်းဘယ်နှထောင်ဘာလို့နင့်ကိုရှာပေးနေမှာလဲသူဟာသူယူမှာပေါ့မဟုတ်ဘူးလားဒီသိန်းဘယ်နှထောင်နင့်ဝေငှပေးတာဝေငှပေးရင်အလကားဝေငှပေးသိန်းဘယ်နှထောင်ရနေကိုသိနေတဲ့လူကတင်နှန်းကြီးကိုမဲ့မနေနဲ့တော့နော်တင်နှန်းကြီးကောက်ပြီးတော့မှဒါဒီနီးတွေကိုဝေငှမယ်ဆိုရင်ဒါသိမဟုတ်တော့ဘူးနော်ရှင်းလင်းလေးပဲပြောလိုက်ငါတင်နှန်းဖွင့်မယ်တင်နှန်းလာတဲ့တင်နှန်းကြီးဘလောက်ရမှာဘာညာတွေကနော်တိတ်ပြီးတော့ logic မကြောက်เนาะကျွန်မပြောချင်တာကလောကကြီးမှာငွေသစ်ပင်ဆိုတာလည်းမရှိဘူးငွေတွင်းဆိုတာလည်းမရှိဘူးเนาะဒီ block ဖြစ်နေတဲ့ဘာညာဆိုတာတွေကိုเนาะဟိုဟာမဖြစ်နဲ့ဗာလဲသူများကလာပြီးဖွင့်မှကိုက block ဖြစ်နေတာတွေပွင့်မယ်ဆိုရင်မဟုတ်တော့ဘူးကိုရဲ့ block တွေကိုကိုဟာကိုပဲပွင့်ရတာဘယ်သူကမှလည်းလာမပွင့်နိုင်ဘူးเนาะနေ့မှာပတ်စံရမဲ့ဟာတွေရှိတယ်ပတ်စံရမဲ့ဟာတွေကပိတ်နေတယ်အဲ့ဒီပတ်စံရမဲ့ဟာတွေကကိုဟာကိုပဲဖွင့်ရပါတယ်เนาะကိုရဲ့အလုတ်ကအလုတ်ကောင်းမှာကိုကငွေရတယ်ဘယ်သူကမှငွေတွေရအောင် blessing လာမလုပ်ပေးနိုင်ဘူးဖျားလည်းမလုပ်ပေးနိုင်ဘူးเนาะတစ်ပင်ပေါ်ကနေငွေသွေးရလေ1000မိုးသွားခူးလိုက်မယ်လို့မရဘူးเนาะဘယ်ငွေတစ်ပင်ဆိုတာလည်းမရှိဘူးငွေတွင်းကနေသွားတူးမယ်ဆိုတာလည်းမရှိဘူးကိုလုံးမကိုရတယ်เนาะအဲ့ဒါကြောင့်တင်နန်းတက်ချင်တယ်ဆိုတင်နန်းတက်ဟိုသိန်းမနှစ်ထောင်ရမှာမို့လို့ဆိုတဲ့မျောလင်းချက်တော့မထားနဲ့เนาะအဲ့လိုမျိုးကရဖို့မရှိဘူးဘယ်တော့မှလည်းမရဘူးကျမအခုစီးပွားရေးလောကမှာเนาะစီးပွားရေးလောကမှာမြန်မာနိုင်ငံမှာ top 1ဖြစ်နေတယ်ဆိုတဲ့လူတွေနဲ့ဒန်းလူအဲ့ဒီအုပ်စုထဲမှာဝင်ပြီးတော့နေဘူးတဲ့အခုကျမဩစတြေးလျမှာเนาะတခြားနိုင်ငံကစီးပွားရေးသမားတွေเนาะတကယ်စီးပွားရေး business owner တွေနဲ့အတူနေဘူးတဲ့ဘယ်သူမှเนาะ black sin နဲ့ရလာတာမရှိဘူးเนาะကျမတို့ဘယ်သူကိုပဲကြည့်ဘေဂိတ်ပဲကြည့်เนาะဟိုဘယ်သူပဲကြည့်ပါအလုံးလုတ်ပြီး idea ကောင်းလို့ရတဲ့ပတ်စံပဲရှိတယ် blessing ကနေလာတဲ့ပတ်စံဆိုတာမရှိဘူးဒါပေမဲ့ကျမတို့နိုင်ငံကမဖွံ့ဖြိုးသေးဘူးဆိုတော့လူတွေကအခုထက်ဒီ brain wash လုပ်ခံနေရတယ်ဒါတွေရမယ်ဆိုတဲ့နောက်ကနေပတ်စံတွေရမယ်လို့မျှော်လင့်နေတုံးပဲเนาะအဲ့ဒါမျိုးကိုကျမကတော့ကျမရဲ့အတွေ့အကြုံရ48နှစ်เนาะI think ကျမထင်တယ်เนาะ48နှစ်ဆိုတာသူနောက်ထပ်နေရရင်ဥမာကျမအသက်80လောက်နေတယ်ဆိုရင်တော့မှ30ကျော်ပဲနေရမှာဟိုပါပေါ့လုံလောက်တယ်เนาะလုံလောက်တယ်ကိုတွေးကြကျမတရေဆိုတာအခုထိမမြင်ဘူးเนาะအဲ့လိုပြန်ပြောပြဖို့လုံလောက်ပြီတရေ6တယ်ဆိုတဲ့အခန်းမှာသွားနေဘူးလို့လားအဲ့လိုနေစရာလေအကြောင်းမရှိဘူးလေကျမပြောတာကျမနေတဲ့နေရเนาะဘယ်တရေဆိုတာတစ်ခါမတွေ့ဘူးအဲ့လိုမျိုး black sin ပေါ့เนาะဖွင့်ပေးလိုက်လို့ငွေတွေတပုံကြီးရသွားတယ်เนาะအဲ့ဒါမျိုးကြောင့်အရန်ချမ်းသာသွားတယ်ဆိုတာလည်းမရှိဘူးเนาะထီပေါက်တယ်เนาะတန်း6တန်းလားပါလေဘတ်6တန်းလို့ပါအဲ့ဒီထီတခုပေါက်သွားတယ်အဲ့လိုထီတွေအရန်ပေါက်ပြီးအရန်ချမ်းသာလာတယ်ဆိုတဲ့လူလည်းကျွန်မမတွေ့ဘူးအဲ့ဒီထီပေါက်တဲ့လူကသူဒီပတ်စံကိုစီမံခန့်ခွဲနိုင်တယ်ဆိုရင်သူနှစ်တချို့ပေါ့နော်သူကနည်းနည်းပြည့်စုံလေးနေသွားနိုင်တယ်ဒါပေမဲ့စီမံခန့်ခွဲနိုင်ဆိုမှမရှိရင်သူပြင်ဆင်ရတာပဲ
ဒါတော့ကျမတွေ့ကြုံပဲเนาะဆိုတော့ကိုကတော့ဒါကိုရဲ့အတွေ့အကြုံကိုပြောပြတယ်လူတွေကအရန်ခက်ခဲတဲ့အချိန်မှာเนาะလူလိန်တွေလူညာတွေဆိုတာအများကြီးပေါ်လာတယ်အပေါ်ယံနေနဲ့လိန်ကြတယ်ညာကြတယ် fake လုပ်ကြတယ်ဒါပေမဲ့ဒါကိုမယုံနဲ့လို့ပဲကျမပြောနိုင်တယ်အမှန်ကန်လုပ်တဲ့လူတွေဟာအမှန်ကန်ဆိုတာကကိုကိုတကယ်ပတ်စံလာပေးမယ်ဆိုတဲ့လူတွေကဒါမျိုးတွေမလုပ်ဘူးเนาะဒါမျိုးတွေမလုပ်ဘူးအဲ့ဒီဟာလေးကိုကျမအနေနဲ့ဒီနေ့ဝင်ငှပေးခြင်းပါတယ်လို့เนาะလိုက်ကဘလို့ဖြစ်နေပြီမသိဘူးအားလုံးကိုကျေးဇူးတင်ပါတယ်နှထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးတတား